โอเคเชื่อถึงกันมาจังหวะปัตตาวันนี้คลินิกเองทูสมาสิลีพอบยากันเลยออมเนี่ยนะอุจจาปัตตาวันปัตตาดูออกคลินิกปัตตาวันออกคลินิกทูสมาสิปัตตาวันทูสลูพอบยาเมปัตตาดูออกคลินิกคุณรู้จักบ้ามาไม่รู้ลองเอาลูกจังหวะตัวเราดูมาเลยนะปัตตาดูออกคลินิกปัตตาดูทูสูบีพอบยาเมนักคู่พี่วายนะปัตตาดูสูบลูกมาพอบยาเมนะดีดีแฟกซ์แอปพลิเคชันนี้พี่วายเมเข้าไปนะไอเดียพี่วายปัตตาวันคลินิกดีลูกทูสมาสิพอบยาเอาใจเดปัตตาดูออกคลินิกได้คำว่าอ่ะพอว่าจังหวะแฟกซ์แอปพลิเคชันนี้ปัตตาดูคลินิกพี่วายเมเอาไปนะเออเช่นจะเอาดวลลูจีอาปัตตาวันออกคลินิกดาวน์โหลดยาละปัตตาวันออกเรฟเฟรนซ์เซนเราถ้าไปเลยเอาไปนะเออปัตตาดูออกคลินิกดาวน์น่าถ้าเอาไปสูเลยแล้วก็ปัตตาดูเอไอเดียจันนรัวแล้วมีอ่ะจาวาเนี่ยดีไฟน์แล้วเราเอาไปเออมาปัตตาดูดีไฟน์เราไปตัวบีอูดีดีวันปัตตาสูบีอ่ะพีดีเอ็นทูสูจอดดีไฟน์เราไปเออที่ก่อนเลยปัตตาออบเจกต์ที่ก่อนเลยปัตตาออบเจกต์ตัวจังนักคู่ดีเคลียร์เราเสียมันเลยที่มาอุดดูจันนรัวดีเคลียร์เราเลยอ่ะปัตตาวันปัตตาดูเอาไปปัตตาวันเราจะมาเรฟเฟรนซ์เซนเราไปปัตตาดูตัวมันเราอะไรอยู่ตัวจันนรัว PDN2 ตัว 5UI นี่เนี่ยr.id.pdn2 ဆိုပြီး reference လာလုံးမယ်အဲဆိုရင် pattern 2 object ကိုကျွန်တော်အောင်မဲ့သွား involve လုပ်ပြီးွားပြီ၎င်း pattern 2ကို click နဲ့အလုပ်လုပ်မယ်ဆိုတော့ကျွန်တော်ကအလွယ်တကူရေးမယ်ဆို pdn2.setOnClickLexana အစောအပေါ်ကအတိုင်းပဲ new view ဆိုပြီးတော့ကျွန်တော် enter copy ယူလိုက်မယ် new view.onClickLexana အဲ့မှာကျွန်တော် toast.main tag ဆိုပြီးတော့ context က main.disk ကိုညွှန်ထားမယ်ပြီးရင်တကယ်တော့ဒီ main မှာ context မရှိဘူးကျွန်တော် basic မလို့မိတ်ဆွေကိုမပြောချင်တာ main က main class တက်တာပဲဒါပေမဲ့သူက extend လုပ်ထားတဲ့ app compat activity ကနေ context client ရတယ်တကယ်တော့ app compat activity မှာလည်း context မရှိဘူးသူ့ရဲ့ parent ရှိပြီးသားစာရချက် parent ရှိ parent တွေ tracking လိုက်ရင်နောက်ဆုံးကမိတ်ဆွေကို context ကိုတွေးလိမ့်မယ်ထားလိုက်ပါတော့နော် toast on main tag ဆိုပြီးတော့ parameter 3ခုပထမက application context ဒုတိယကတော့ကျွန်တော်က PUTT1 button 2ရဲ့မှာ TOS တွေ toast လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီနော်ပြောပြီးတော့ကျွန်တော်ဘာလို့ button 2 toast လို့ကျွန်တော်ပြောမှာလားဆိုတော့ button 2ကို click နဲ့ကျွန်တော်အပေါ်ကစာလားလေးပြောင်းချင်တာနော် toast မပေါ်ချင်ဘူးအဲ toast ကိုကျွန်တော်ဖြတ်လိုက်မယ်ဒါ toast toast ပေါ်လိုက်မယ်အရင်ဆုံး toast ပေါ်ပြီးမှနောက်တစ်ခုပြန်ပြောင်းမယ်နော်ပြီးတော့ toast.lamp လောက်ဆိုပြီးတော့နောက်က .show လို့ပေါ်ထားမယ်ပြီးရင်ကျွန်တော် BRM တစ်ချက်နှိပ်လိုက်ရအောင် Xiaomi မှာ run မယ်ဆိုပြီး okay တစ်ချက်နှိပ်လိုက်ပြီးရင်ကျွန်တော် Vibe Sound မှာတစ်ချက်လာစောင့်နေလိုက် okay application install လုပ်နေတယ်ခဏလေးစောင့်အောင်မယ် application install ရပြီဖြစ်သွားပြီလေ button 1ကို click နေရင် button 1 toast လို့ပေါ်ပြတယ်အဲ့ဒီ button 2ကို click နေရင်တော့ကျွန်တော်တို့က button 2 toast လို့ပေါ်ပြရမယ်ဆိုရွတွေ့လိမ့်မယ်ဟုတ်ပြီနော် button 2 toast နောက်တစ်ချက်ထပ်နေမယ် button 2 toast ပဲ okay ဒါတော့အောင်ပြီဒါပေမဲ့ကျွန်တော်တစ်ခုလုပ်ချင်တယ်ဆုံးဝကျွန်တော်တို့ရဲ့ application တွေကကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ part 1ကိုလည်း paste ဒီကောင်းအောင်လည်း paste ဒီကောင်းအောင်လည်း paste ဒီကောင်းအောင်လည်းဆိုဒီကောင်း come on you go there အားပိတ်တာကျွန်တော်ပင်ထားလို့မရဘူးလေနော်အဲ့တော့ဒီဒီဒီ part 1လေးကဟိုအဟောင်း part 1လေးကျွန်တော်ဒီ part 1လေးကို uninstall လုပ်လိုက်မယ်။ဟုတ်။အော် deny ပေးလို့ရောက်ကုန်တော့ deny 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 နိုင် okay နော်ဒီကျွန်တော်ဒီဖုန်းကပဲလမ်းပြီးဆွဲလိုက်တော့ပါမယ်။ uninstall there we go အဲ့တော့ဒီဒီ part 1ကအမှန်နော်ကျွန်တော်တို့ရဲ့ pattern 1 pattern 2ဟို part 1ကရှေ့ကကျွန်တော်ဟုတ်ပထမဆုံးဒုတိယတင်ကန်းသားလေနော်ရပြီကျွန်တော်ကအဲ့တော့ button 1ကို click နဲ့ toast message ပေါ်ပြတယ် button 2ကို click နဲ့လည်း toast message ပေါ်ပြတယ်ဒါတော့ကျွန်တော်တို့လွယ်သွားပြီလွယ်သွားပြီဆိုတော့ကျွန်တော်အချိန်ကိုတစ်ချက်ကြည့်ကြည့်မယ်3မိနစ်ဆိုတော့ကျွန်တော် idea ပြောင်းတော့မယ် idea ပြောင်းတော့မယ်ဆိုတော့ကျွန်တော်တို့ကဘယ်လိုလုပ်ချင်လဲဆိုတော့ button sorry button 1ကို click နဲ့ကျွန်တော်တို့က toast message လေးပေါ်ပြမယ်အပေါ်ကစာထားလေးကိုလည်းပြောင်းမယ်ဟုတ်ပြီနော် button 1 click ဆိုပြီးတော့အဲ့လို button 2ကို click နဲ့လဲအောက်က toast message လေးပေါ်ပြမယ်အပေါ်က first application ကိုလဲ button 2 click လို့ပြောင်းမယ်အဲ့တော့ကျွန်တော်ဘာလုပ်အောင်နေမလဲ number 1 toast button 1ကို click နှိပ်ခဲ့ရင် toast message လေးလဲပေါ်ပြရတယ်ပြီးတော့ကျွန်တော်ဘာလုပ်မလဲဒီစာသားကိုလဲပြောင်းမယ်ဆိုတော့စာသားက first application သူ့ကိုကျွန်တော်တစ်ချက်သွားယူမယ်သူ့ရဲ့ဒီ java ကနေလမ်းပြောင်းခြင်းနဲ့အဲ့ ui တွေကို handling လုပ်ခြင်းနဲ့သူ့ဘယ် ui ကို handling လုပ်မလဲဆိုတော့ကျွန်တော်သိဖို့လိုတယ်ပြီးရင်သူ့ရဲ့ id နဲ့ကျွန်တော်ကသိအောင်လုပ်မယ်ဟုတ်ပြီနော်အဲ့တော့ tv title ကိုယူပြီးတော့ဒီမှာလာပြီးတော့ကျွန်တော် text view object လေးတည်ဆောင် tv ကတော့ text view ဘာကြောင့် text view လဲဆိုတော့မိတ်ဆွေကကျွန်တော် order enter ဆိုပြီး import လုပ်ထားအောင်မယ် text view လေးကို import လုပ်တာနော် android widget ထဲက text နော်ဘာကြောင့် text view လို့ကျွန်တော်ကတည်လဲဆိုတော့မိတ်ဆွေဒီမှာကြည့်လိုက် default application လေးကိုကြည့်မယ်ဆိုရင်သူက text view လေးနော်ပြီးတော့ button လေးတွေကလည်း beauty to one button ဆိုရောက်ခေါ်လာဟုတ်ပြီနော်အဲ့မှာလာလာကြည့်ပေါ့နော်အဲ့ text view လေးကိုလည်းကျွန်တော် reference လုပ်အောင်မယ်အဲ့တော့ကျွန်တော်က tv title ကိုမှာ5 view by id ဆိုပြီးတော့ assignment operator ကျန်ခဲ့တယ်5 view by id ဆိုပြီး r.id.tv title လို့ခေါ်ပေးထား
ဟုတ်ပြီနော်အဲ့တော့ဒီ TV တိုင်တလေးမှာပေါ်နေတော့ task ကလောလောဆယ်မှာ defax application ဆိုတဲ့ task လေးဖြစ်နေတာမျိုးဆိုတွေ့လိမ့်မယ်ဟုတ်ပြီနော်အဲ့တော့မှာ defax application ဆိုတဲ့ task လေးကိုကျွန်တော်တို့က button 1ကို click နှိပ်တဲ့အခါမှာဘာလို့ပြောင်းပါလဲ detail view ကို TV title.set task ဆိုပြီးတော့ကျွန်တော်တို့က TSD task ဆိုပြီးတော့ BUT2 button 1 CSS ကို click လို့ပြောင်းပါဟုတ်ပြီနော်အကယ်၍များအောက်က button 2ကိုနှိပ်ခဲ့ရင်ရောဒါဆိုရင်ကျွန်တော်တို့ကဘာလုပ်မလဲအလွယ်တကူပဲ TV title start tag ဆိုပြီးတော့ BUT21 button 2 CSS click လို့ပြောင်းပေးမှာဟုတ်ပြီနော်ပြီးရင်ကျွန်တော်ကမှလာပြီးတော့နောက်က semicolon လေးပိတ်ထားမယ်ဒီမှာလဲ exclamation mark လေးထည့်လိုက်အောင်မယ်ပြီးတော့ control shift f နဲ့ format ချမယ်ပြီးရင် run ချနှိပ်လိုက်မယ်ရှောင်းမီမှာ run မယ်ပြောပြီးတော့ကျွန်တော်တို့ရဲ့ vaxa view လေးရည်လာဆောင်နေ application ကိုကျွန်တော်ဖုန်းထဲမှာ install လုပ်နေတယ်ပြီးရင် application run တာနဲ့ကျွန်တော်ဖုန်းရဲ့ screen ကို visa ကဒီမှာလာပြပေးလိမ့်မယ်နော်Rami button 1 ကို click နေရင်ကျွန်တော်တို့မျှော်လင့်ထားလို့အောက်က toast message လေးပေါ်ပြရမယ်ပေါ်က first application စာသားလေးလည်းပြောင်းရမယ်နှိပ်လိုက်ပြီး button 1 toast ဆိုပြီးတော့ပေါ်ကစာသားလေးကလည်း button 1 click တယ်အဲ button 2ကိုနှိပ်ခဲ့ရင် button 2 close toast ဆိုပြီးတော့ button 2 click ဆိုပြီးတော့ပြရနိုင်မယ်အဲ့တော့ကျွန်တော်တို့ကအားလုံးအောင်မြင်တယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့ကအချိန်လေးနည်းနည်းရှိသေးတဲ့ကြောင့် idea တစ်ခုထပ်ပြောင်းမယ်ဘာ idea လဲဆိုတော့ button 1 button 2ကိုကျွန်တော်တို့နှစ်ခုလုံးတစ်ပြိုင်တည်း on click listener တစ်ခေါက် involve လုပ်တယ်နောက်တစ်ခေါက်လည်း on click listenerinterface ကို implement လုပ်တယ်ဒါမျိုးမလုပ်ချင်တော့ဘူးလုပ်ချင်တဲ့ကြောင့်ကျွန်တော်တို့က click နဲ့ရင် idea ပြောင်းမှာဖြစ်တယ် button 1ကိုကျွန်တော်တို့ဖြတ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာလာဒီ button click နှိပ်ထားတော့ကျွန်တော် button click listen လောက်ထားတာတွေကိုဖြတ်လိုက်မယ်လို့ပြောတာ button 1ကိုဖြတ်လိုက်မယ်မဟုတ်ဘူးဒီ click listen မလုပ်တော့ဘူးတိတက်ကျွန်တော်တို့ click listen ပြန်လုပ်မယ် ptn1.set on click listener ဆိုပြီး disk ကိုပေးလိုက်မယ်ကျွန်တော်က view.on click listener interface ကိုမတော့ဘူးဒီမှာလည်းကျွန်တော်ဟုတ်ပြီနော်အဲ့တော့ကျွန်တော် click နှိပ်တာနဲ့မလုပ်မလဲ order enter နှိပ်ပြီးတော့ make ဒုတိယတစ်ခုเนาะ make main implement android view ဆိုပြီးတော့အဲ့ဒီ main မှာကျွန်တော်တို့ရဲ့ on click listener interface ကို implement လုပ်ခိုင်းမယ်ဟုတ်ပြီ implement လုပ်လိုက်ရင် and implement method တောင်းလဲကျွန်တော်က on click view ကိုရွေးပြီးတော့ချက်ပြီးတော့တချက် okay နှိပ်ပေးလိုက်မယ်ဒါဆိုရင် and implement method ပါရပါတယ်အဲ့တော့မှတိလိုက်မယ်ဆိုလို့ extra add compat activity ဆိုပြီးတော့အဲ့ဒီ view.on click listener interface ကိုလည်းကျွန်တော်တို့က implement လုပ်ထားတယ် implement လုပ်ပြီးတော့သူ့ရဲ့ and implement method ဖြစ်တဲ့ hurry on click ကိုလည်းလမ်းခေါ်ပြီးွားပြီးဘယ်အချိန်မှလဲ button 1ကို click နှိပ်တဲ့အချိန်မှအခုကျွန်တော်တို့က button 1ကို click နှိပ် toast ပေါ်ပြခြင်းလဲဆိုဒီမှာလာပေါ်ပြလို့ရပြီ toast on make tag main.dix လဲရတယ်ဒီ condition မှာတော့ကျွန်တော်အနည်းဆက်ဆုံး disk ကိုလည်းခေါ်လို့ရတယ်ဒါပေမဲ့ကျွန်တော်ကတော့ main.dix disk ကိုခေါ်မယ်ပြီးရင် b button 1 toast toast ကိုလည်းခေါ်မယ်ပြီးတော့တတိယ parameter မှာကျွန်တော်တို့က toast ရဲ့ lamp long ပြီးရင်ကြတော့နောက်ထပ်တစ်ခုကကြတော့ dog show method ကိုကျွန်တော်တို့ခေါ်ထားမယ် dog show method okay ဒီ object toast object ပေါ်မှာ show method ကိုခေါ်ပြီးတော့ object oriented programming style နဲ့အလုပ်လုပ်သွားတာပြီးရင်တော့တစ်ချက်နှိပ်လိုက်ရင်အခုကျွန်တော်တို့ကဆောင်းရတိုင်းပဲ button 1ကိုတော့ click နှိပ်လို့ရပြီ။ဘာကြောင့်လဲ button 1 click နှိပ်တာကိုပဲနားထောင်ထားလို့လေနော်။ 2 ကိုတော့ click နှိပ်လို့မရသေးဘူး။အဲ့တော့ application install လုပ်ပြီး launching လုပ်ပြီး button 1ကို click နှိပ်ရင် toast ပေါ်လာပြီ။ button 2ကို click နှိပ်ရင်တော့ toast မပေါ်သေးဘူး။ဘာကြောင့်လဲကျွန်တော်တို့က button 1မှာပဲ on click listener ကိုနားထောင်ထားလို့ဟုတ်ပြီနော်အဲ့တော့ button 2မှာပါနားထောင်မယ်။အဲ့တော့ဘယ်လိုလုပ်မလဲ ptn2.set on click listener disk လို့ဟုတ်ပြီအဲ့တော့ button 2ကလည်း click listener ကို disk ဆိုပြီး disk class ကိုနားထောင်ခိုင်းလိုက်ပြီဒီ class ကကြတော့ကျွန်တော်တို့က view.on click listener ကို implement လုပ်ထားတယ် override method ကိုခေါ်ထားပြီဟုတ်ပြီနော်အဲ့တော့ပြဿနာအခုကကျွန်တော်တခုရှိလာပြီဒီ on click ကအလုပ်လုပ်ပြီဆိုပါစို့ဘာလို့အတွက်အလုပ်လုပ်တော့ button 1အတွက်လား button 2အတွက်လားကျွန်တော်တို့မသိဘူးဟုတ်ရနော်button 1ကနေလက်ဒီ on click method ကိုရောက်လာလဲဖြစ်နိုင်တယ် button 1ကို click နှိပ်လို့ဒီ on click method ကိုခေါ်လာလဲဖြစ်နိုင်တယ်လို့ button 2ကို click နှိပ်လို့ဒီ on click method ကိုခေါ်လာလဲဖြစ်နိုင်တယ်ဟုတ်ရမလားအဲ့တော့ကျွန်တော်ခွဲခြားရအောင်မယ်ခွဲခြားမှဆိုကျွန်တော်တို့ကမိတ်ဆွေ java တက်ပြီးတာဖြစ်လိမ့်မယ် java ရဲ့ switch statement နဲ့အဲ့ဒီရလာတဲ့ view တွေမှာ get id ကိုလမ်းယူမယ်ဟုတ်ပြီနော်အဲ့တော့ button 1ကို click နှိပ်တယ်ဆိုဒီ view ကရလာတဲ့ get id က ptn 1ဆိုပြီးဖြစ်နေရမယ် id လေးက button 2ကို click နှိပ်တယ်ဆိုဒီ view ကနေ click နှိပ်လိုက်တဲ့ view ကတူတာဒီ on click က click နှိပ်လိုက်တဲ့ view ကိုစောင့်ဖမ်းတာဟုတ်တယ်မလား click နှိပ်တဲ့ view က button 2ကို click နှိပ်ရနေရလာတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီ view.get id ကလည်း button 2လို့ဖြစ်နေလိမ့်မယ်အဲ့ဒါကိုကျွန်တော်တို့က case.r.id.ptn1 ဆိုတဲ့ကောင်က view ကနေလာတယ်ဆိုရင်အလုပ်တစ်ခုဒါမှမဟုတ်ရင် ptn2 ဆိုတဲ့ကောင်ကလာတယ်ဆိုရင်အလုပ်တစ်ခုဒါက java ရဲ့ switch statement လေနော် okay အဲ့ဒါကျွန်တော်ကbutton 1ကို click နှိပ်ခဲ့ကျွန်တော်က toast.make task ပြီးရင်ကျွန်တော်က main.dict ဆိုပြီးတော့
ကျွန်တော်က button 1 click ဆိုပြီးပြောလိုက်မယ် button 1 click and ပြီးတော့ကျွန်တော်ကဒီမှာလာပြီးတော့ tost tools dot lamp long lens short ခေါ်ပြီးရင်အဲ့ဒီ tool object ပေါ်မှာရိုးမှတ်တပ်ခေါ်ဝင်မယ်ဒါတစ်ဆင့်ပြီးရင်ကျွန်တော်ဘာပြောင်းချင်နေတာလဲဟဲ့ tv title ကိုလည်းကျွန်တော်တို့ကဘာပြောင်းနေတာလဲ set text ဆိုပြီးတော့ကျွန်တော်တို့ကBU တူ button 1 click လို့ပြောင်းချင်သေးတယ်။ပြီးရင်အဲ့ဒါကိုပဲကျွန်တော်တို့ဟိုဗာလဲ button 2မှာလည်းအလုပ်လုပ်ရမယ်။ button 2မှာလည်းကျွန်တော် tost to.make text တို့လည်းကျွန်တော်က main.txt ပြီးရင် BU တူ button 2 CIC click ပြီးတော့ညမှာကျွန်တော်ကဘာလုပ်မလဲဆိုတော့ toast.lamplong ပြီးညမှာ .show လို့ခေါ်လိုက်ရင်လေ။ဒါဆိုရင်ကျတော့ကျွန်တော်ကကုတ်ကပို့ပြီးတက်ရသွားတယ်။ on click တစ်ခုနဲ့အလုပ်လုပ်တာ။အဆုံးကကျတော့ကုတ်ကရှုပ်နေတယ်ဟုတ်တယ်မလား။အခုပြီးရတစ်ချက်လိုက်မယ်ဆိုရင်ကျွန်တော်ခဏဆောင်ရမယ်။ပြီးရတစ်ချက်နဲ့ရင် application install လုပ်ပေးလိုက်မယ်။ဒီတစ်ခါတော့မိတ်ဆွေတို့ဆုံးဝတိုင်းတစ်ချက်တည်းပဲမြင်ရမယ်။ရေးတဲ့ကုတ်ကတော့ refactorax ဖြစ်သွားတယ်ကျွန်တော်ပို့မကောင်းမအောင်ဆန်းစစ်လိုက်ပြီ။ button 1ကို click နေရင်အောက်မှာ button 1 click တဲ့အပေါ်မှာလည်း button 1 click ဆိုပြီးစာသားလေးပြောင်းမယ်။ button 2ကို click နေရင်အောက်မှာလည်း button 2 click တဲ့အပေါ်မှာလည်း button 2 click ဆိုပြီးစာသားလေးပြောင်းသွားပြီ။အောင်မြင်သွားပြီကျွန်တော်တို့နော်။ငါနောက်ထပ် idea တစ်ခုထပ်တိုးမယ်ဆိုရင်ကျွန်တော်တို့က70မိနစ်တော့အမြန်လေးတစ်ခုတိုးလိုက်မယ်။ဘာတိုးမလဲဆိုတော့ဒီမှာကျွန်တော်တို့က string string tst text string text ကိုကျွန်တော်တို့က blank ထားထားမယ်။ဟုတ်ပြီနော်။ပြီးကြမှာကျွန်တော်တို့ကဒီ show toast ကိုဒီမှာမခေါ်တော့ဘူး။ဟိုအောက်ဆုံးမှာကျွန်တော်တို့လာခေါ်ထားမယ် show toast ကို။ဟုတ်ပြီနော်။အဲ့လိုပဲ text view.set title ကိုလည်းဒီမှာမခေါ်တော့ဘူး။ဒီမှာလည်းဘာမှမခေါ်ဘူး။ဒီမှာလည်းဘာမှမခေါ်ဘူး။ဟုတ်ပြီနော်ဒီမှာလည်းဘာမှမခေါ်ဘူးဗျအဲ့တော့မွေးရင်းချိန်တွေကိုပြန်သွားလိုက်မယ်အဲ့တော့ button 1ကို click နေခင်ဘာလုပ်မှာလဲဆိုတော့ကျွန်တော်တို့ကအပေါ်က text စာသားလေးကိုတန်ဖိုးပြောင်းမှာ tst tag ဟိုပမာသာဘယ်လိုဖြစ်သွားအောင် tag equal ဆိုပြီးတော့ဘာလို့ပြောင်းမှာလဲဆိုတော့ button 1 cick click လို့ပြောင်းမှာအဲ့ဒါ button 2ကိုနှိပ်ခင်အပေါ်ကကျွန်တော်ဒီ text စာသားလေးကိုတန်ဖိုးပြောင်းမယ် tst tag equal button 1 button 2 click လို့ပဲပြောင်းမယ်ပြီးတော့ကျွန်တော်မှာ break ကိုဘယ်တော့မှဖြတ်လိုက်တာလည်းမသိတော့ break break okay ရပြီနော်အဲ့တော့ button 1ကို click နေခင်ပေါ် string လေးမှာ button 1 click လို့တတ်မှတ်မယ် button 2ကို click နေခင်ပေါ် string လေးကို button 2 click လို့တတ်မှတ်မယ်ပြီးတော့မှကျွန်တော်တို့ကဘာလုပ်တော့မလဲ toast.make.text main.text မှာကျွန်တော်တို့ရဲ့ဘာလေးကိုပေါ်ပြမလဲ text လေးကိုပေါ်ပြမယ်ပြီးရင်ကျွန်တော်က toast ကိုမှ lamp long lens short ရွေးပြီးတော့ toast object ပေါ်မှာ show method ခေါ်မယ်အဲ့လိုပဲ tv title မှာလည်းကျွန်တော် set text ဆိုပြီးတော့ border text လေးကိုပေးလိုက်မယ်အဲ့ဒါဆိုကုတ်ကြီးတာပို့ပြီးတူပြီးတော့ style ပို့မိသွားပြီနော်အဲ့ဒါဆိုကျွန်တော်ကလာပြီးပြီးရောနောက်တစ်ခေါက်လုပ်ကြည့်ရင်နော်မိတ်ဆွေကိုမြင်ရတဲ့အုတ်ဘလို့ cancel လုပ်မိသွားတော့ okay တစ်ချက်နှိပ်လိုက်ရင်ဒီမှာလာပြီးတော့ကြည့်ရင် application install လုပ်လိမ့်မယ် install လုပ်ပြီးတော့ start run လာလိမ့်မယ်လုပ်ငန်းတွေနေရတာအတူတူပဲကုတ်က refactorax လုပ်လိုက်တာ button 1 click တဲ့အောက်မှာလဲ button 1 click ဆိုရယ် toast ကိုမြင်ရမယ် button 2ကိုနှိပ်လိုက်ရင် button 2 click ပေါ်မှာလဲ button 2 click ဆိုရယ် text ကိုမြင်ရမယ် okay ဒီတင်ကန်တာတော့လောက်ပဲနောက်တင်ကန်တာမှာတွေ့မယ် wifi ကိုလာပါ santiago.org ပါ